မင်္ဂလာပါရှင်ခိုင် Audio Book Channel မှာပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်အားလုံးမင်္ဂလာပါရှင်ကျမကခိုင်ပါကျမကဆရာကြီးမောင်ပေါ်ထွန်းဘာသာပြန်ရေးသားထားတယ်ဆရာဝန်မ3ရောင်ဆိုတဲ့ဝတ္ထုလေးကိုဖတ်ပြပေးလာခဲ့တာအခုဆိုရင်အပိုင်း30ကိုရောက်လာခဲ့ပါပြီဆက်လက်ပြီးတော့ဘာတွေဖြစ်လာမလဲဆိုတာကိုကျမနဲ့အတူတူနားဆင်ခံစားကြည့်ကြပါစို့နော်ဆရာဝန်မ3ရောင်မောင်ပေါ်ထွန်းအပိုင်း30အခန်း29ဂျက်ဆင်အဆောက်အုံဒီဇိုင်းပုံစံအစီအဝေးလုပ်နေတော့ page ထံမှဖုန်းဝင်လာသည်ဂျက်ဆင်ကျမရှင့်ကိုတွေ့ကျင်နေသူကငိုဆိုင်နေသည်ဘာဖြစ်လို့လဲတိုက်ခန်းကိုလာနိုင်မလားလာနိုင်တာပေါ့အခုပဲလာခဲ့မယ်သူကထရက်လိုက်ပြီးအစီအဝေးကိုရထားလိုက်ပါမနဲ့မှပြန်ဆောင်ရမယ်နိုင်ဝက်အတွင်းတိုက်ခန်းသို့ဂျက်ဆင်ရောက်သွားသည် page ကပြေးဖက်လိုက်သည်မျက်လုံးတွေလည်းနီးရဲနေ၏ဘာဖြစ်တာလဲပိအဖြစ်ကတော်တော်ဆိုတယ်ဒေါက်တာဘာကာကကျမလူနာတယောက်ကိုတတ်လိုက်တာတဲ့တကယ်တော့ကျမဖြစ်မဟုတ်ဘူးသူ့အတန်းတိမ်ဝင်သွားသည်ကျမဒီထက်ပိုပြီးတီးမခံနိုင်ပိဂျက်ဆင်းကအေးဆေးစွာပြောသည်သူ့အကြောင်းငါ့ကိုမင်းအမြဲတမ်းပြောဘူးတာပဲအဲ့ဒါဒီလူကြီးရဲ့စရိုက်ပဲပေါ့ပိကဥကောင်းကိုခိုင်းရမ်းလိုက်သည်အဲ့ဒါလည်းမကဘူးအဲ့ထက်အများကြီးပိုတယ်သူနဲ့စတွဲလို့ကလေးက "तू ကကျမကိုမောင်းထုတ်ချင်နေတာ။ तू ကတာမန်ဆရာဝန်ဆိုရင်ကျမဘာမှမပြောလို့ပါဘူး။အခုတော့ तू ကကဘာကျော်ဆရာဝန်ကြီး။သူ့ရဲ့ထင်မြင်ချက်ကိုကျမလေးစားရမယ်။ကျမကတော့ကိုယ့်ကိုယ်ကိုဘာမှအသုံးမချဘူးလို့ထင်နေပြီ။"အိုးဘာလို့အသုံးမချရမှာလဲ။ဒက်ဆန်တန်ကဒေါသတန်ထွက်နေသည်။မင်းကတော်ပြီးသားပဲ။ငါနဲ့စကားဆက်မိတဲ့လူတိုင်းကမင်းသိတော်တယ်လို့ပြောကြတာပဲ။"ဒါပေမဲ့အဲ့ဒီလူတွေထဲမှာလော်ရင်ဘာကမပါဘူးထားစမ်းပါဒီလူကြီးကိုမိထားလိုက်စမ်းပါမိထားလို့မရဘူးနေတိုင်းတွေ့နေရတာမဖြစ်ဘူးမဖြစ်ဘူးကျမအလောက်ကထွက်တာအကောင်းဆုံးပဲဂျက်ဆင်က page ကိုတိုင်းဖက်လိုက်ပြီး page ဒီလောက်ကိုမင်းဘလောက်ထိချစ်မြတ်နေရဲဆိုတာငါသိတယ်အဲ့ဒီတော့အလောက်ကထွက်ဖို့ဆိုတာလုံးဝမဖြစ်နိုင်ပါဘူးကျမဆရာဝန်အလောက်ကိုဘယ်တော့မှမဆွန့်လွတ်ပါဘူးဒီစီယုံကြီးကထွက်သွားချင်တယ်လို့ပြောတာဂျက်ဆင်လက်ကင်မွားကိုထုတ်ပြီး page ကိုမျက်ရည်တုပ်ပေးသည်ရှင့်ကိုအခုလိုဒုက္ခခေါ်ပေးမိတာကျမကိုခွင့်လွတ်ပါခင်မောလောင်တယောက်ဖို့ဒုက္ခလို့မထင်ပါဘူး page ကအာယူပြီးပြောလိုက်ပြီးကြားရတာအားရှိပါတယ်ဟုတ်ပြီသူကအသက်ရှူထုတ်လိုက်ပြီးအခုကျမဘာမှမဖြစ်တော့ပါဘူးကျမကိုအားပေးစကားပြောတဲ့အတွက်ကျေးဇူးတင်ပါတယ်ကျမနှုတ်ထွက်တော့မယ်လို့စိတ်ရုံအုပ်ကြီးဒေါက်တာဝါလိစီဖုန်းဆက်ထားတယ်အခုကျမစိတ်ရုံသွားပြီးသူနဲ့တွေ့တွေ့မယ်ညကျတော့ကိုရိုနာအပြင်းထွက်စားကြရအောင်နော်ပိတ်ဆေးရုံကြီးဇင်းကြံလိုက်အတိုင်းရှောက်လာသည်နောက်ဆုံးအချိန်တွေ့မြင်ရခြင်းဟုစိတ်ထဲကတွေးမိသည်ကြားနေကြအတန်တွေကိုကြားရသည်ဇင်းကြံလမ်းတစ်လျှောက်တုတ်သီးတုတ်ပြားသွားနေကြသည်မြင်နေကြလူတွေကိုမြင်ရသည်သူ့စိတ်ထဲတွင်ဆေးရုံဟုမထင်သူ့အိမ်သူ့ရာဟုသာထင်နေမိသည်ချင်းမီနှင့်ချမ်းတို့ကိုသတိရမိသည်အတူတွဲလုပ်ခဲ့ဘူးသည်လူတော်ဆရာဝန်ကိုတတိယသည်သူချစ်သူဂျက်ဆင်ဝှိုက်ကုတ်ကြီးဝစ်ပြီးရောက်လာတာကိုမြင်ရမိသည်ဟန်ဒီရဲ့ကက်ရဲ့သူရဲ့အချိန်ပေါင်းများစွာနနက်စာစားခဲ့ကြသည်စားတောက်ဆိုင်ရှိကဖြက်လာခဲ့သည်သူတို့ပါတီပွဲကျင်းပခဲ့သည့်နားနေခန်းကိုကျော်လာခဲ့သည်ဇင်းကြံလန်းတွေအခန်းတွေအားလုံးတွင်တတိယဆရာဖြစ်ရတွင်နေပြည်နေသည်ဒါရင်းနဲ့ငါခွဲခွာရတော့မယ်စိတ်မကောင်းစရာပဲဒါပေမဲ့ဟိုတရဲဒေါက်တာကြီးနဲ့တော့တမိုးရဲအောင်မှာအလုတ်တူမလုတ်ချင်တော့ဘူးဆေးရုံကြီးဒေါက်တာဝါလီဤရုံးငန်းထဲသို့ရောက်လာခဲ့သည်ဝါလီကသူ့ကိုအစင်သင်ဆောင်နေသည်မင်းဖုန်းဆက်တော့ငါအံ့ဩသွားမိရဲ့ bitch ဘယ်နဲ့လဲစိတ်ကိုအပြီးပိုင်းဆုံးဖြတ်ပြီးပြီလားဟုတ်ကဲ့ဝါလီကတတ်မှချလိုက်ပြီကောင်းပြီလေမင်းထွက်မသွားခင်ဒေါက်တာဘာကားနဲ့သွားတွေ့လိုက်ပါဦးသူကမင်းကိုတွေ့ကျင်လို့တဲ့ကျမလည်းသူ့ကိုတွေ့ကျင်ပါတယ်ပိချီငုံနေသည့်ဒေါသစိတ်သည်ရုတ်တရက်ပေါ်ထွက်လာ၏သူတခွဲခန်းမှာရှိရဲကဲကံကောင်းပါစေကျေးဇူးတင်ပါတယ်ဆရာကြီးတခွဲခန်းထဲပိချဝင်သွားတော့အခါဒေါက်တာဘာဟာသည်စလိုက်ပြားချို့ကိုအနုကြည်မှန်ဘလူးဖြင့်စစ်စစ်ကြည့်ရှုနေ၏သူကမော့ကြည့်ပြီးမင်းထွက်တော့မလို့ကြားတယ်ဟုတ်တယ်နောက်ဆုံးတော့ဆရာဆန္ဒပြေးသွားတာပေါ့ဘာဘာဘလူးဒေါက်တာဘာဟာကအံ့အားတင်သွား၏ဆရာကကျမနဲ့စတွေ့ကလေးကကျမကိုမောင်းထုတ်ပစ်ချင်နေတယ်။
အခုတော့ဆရာနိုင်သွားပါပြီ။ကျမစက်မတိုက်တော့ပါဘူး။ဆရာလူနာကိုကျမတတ်ပြစ်တယ်လို့ဆရာကပြောတော့သူ့အတန်းအက်ကွဲသွားသည်။ကျမဆရာကိုသူ့အေးအေးနဲ့တိတ်ရက်စက်တယ်လို့ဆိုပြီးတိတ်မုန်းသွားတယ်။ထိုင်စမ်းပါအောင်။ဟင်အင်းကျမအချားအပြင်ပြောစရာမရှိတော့ပါဘူး။ဒါပေမဲ့ငါပြောစရာရှိတယ်။မင်းကမင်းကိုမင်းဘသူသူရုတ်တရက်စကားရက်သွားပြီးအသက်ပြင်းပြင်းရှူနေသည်ထို့နောက်ရမက်ကိုလက်နှင့်အုပ်ပြီးကလထိုင်မောခွေကြသွားသည်ဗဇက်တစ်ချမ်းလည်းရွေဆောင်းသွားသည်ပိတ်ခါအလန်တကြားဖြင့်ပြေးကပ်သွားပြီးဆရာဟုအော်ခေါ်လိုက်သည်ပြီးနောက်တစ်ဆက်တည်းပင်တယ်လီဖုန်းကိုကမန်းကရန်ကောက်လိုက်ပြီးအော်ပြောလိုက်သည်တင်ကိတာနီသူပြင်းပြင်းထန်ထန်လေးဖြတ်သွားတာဒေါက်တာပီတာဆင်းကပြောသည်ပြန်တက်လာလားမလားဆိုတာကိုပြောဖို့စောနေသေးတယ်။ဒါငါအပြင်ငါကြောင့်ဖြစ်ရတာငါကသူ့ကိုသိစေချင်နေတာ။ Page သည်ယူကျုံမြစိတ်ဖြင့်သူ့ကိုသူခွင့်မလွတ်နိုင်အောင်ခံစားနေရသည်။သူဒေါက်တာဝါလိထံပြန်လာခဲ့သည်။အခုလိုဖြစ်သွားတာကျမသိပြီးစိတ်မကောင်းဖြစ်မိတယ်ဆရာကြီး။သူကသိပြီးတော့တယ်ဆရာဝန်ကြီးပါ။ဟုတ်တယ်သိပြီးနောင်နာရဆရာကောင်းတယ်။သိပြီးသူက Page ကိုအကဲခံနေသည်။ Page တကယ်လို့ဒေါက်တာဘာကဒီမှာဆက်မလုပ်နိုင်တော့ဘူးဆိုရင်မင်းဒီမှာဆက်နေမှာလား Page Internet ဖြစ်နေပြီးတော့မှဟုတ်ကဲ့နေမှာပေါ့ဆရာကြီးအခန်း28 John Groney လူပြူအမျိုးသားအသက်80နှလုံးအသက်ဘူယောဂါသူ့ဆေးကုမတန်းကတ်တွင်ရင်းတို့ရေးထားသည်သူ့ကို Page တကားမှမတွေ့ဘူးသည်သူ့ကိုနှလုံးခွဲဆေးကုသရင်စီစဉ်ထားသည် Page ကပြောင်းလျက်မင်္ဂလာမနက်ခင်းမှာမစ္စတာဂရိုနေမင်းကဘာလုပ်လဲကျမဒေါက်တာဒီလာပါဥကိုခွဲစိတ်မလို့တော့ဆက်မှာကျုပ်ကမင်းလက်နဲ့လာမထင်နဲ့သူတို့ကတကယ့်ဆရာစစ်စစ်ကိုဘာလို့မလွတ်လိုက်တာလဲပေ့ချ်မြန်နာရင်အပြုံးပြောက်သွားသည်ကျမကနှလုံးသွေးကြော်ရော့ကဆရာဝင်မှာဥကျမအောင်ကျမခရူးဆိုင်ပြီးကုသပေးပါမယ်မင်းကငါနှလုံးကိုခွဲစိတ်မလို့လားဟုတ်ပါတယ်ကျမဖះရည်ဒီစီရုံကလုတ်ပေးနိုင်တာဒါအကောင်းဆုံးပဲလား Page အတန်ခတ်မှမားဖြင့်ဒါဆိုဦးကိုပိုင်ဆရာဝန်ငားပါလားပတ်စံအရန်တောင်းတဲ့အဲ့ဒီဆရာဝန်တွေကိုကြုံမငားနိုင်ဘူးမင်းတို့အားလုံးအတူတူကြီးပဲအားလုံးပတ်စံမဲ့ပုံမှန်ကြတယ်မင်းတို့ကလူတွေကိုလူလူသဘောမထားဘူးအမဲသားလုံးလိုပဲသဘောထားကြတယ် Page ဒေါသစိတ်ကိုတော်တော်ထိန်းထားရသည်ဦးစိတ်တုန်ရယ်ဆိုတာကျမသိပါတယ်ဒါပေမဲ့တို့ရပါမင်းကငါနှလုံးကိုခွဲထုတ်မှာကိုငါ့ကိုတတ်မလို့လားတက်ရင်မင်းကိုလူတတ်မှုနဲ့ဖမ်းမှာပေါ့တလောက်ဆိုတော့လောက်ပါပြီကျုပ်သေးသွားရင်မင်းရဲ့ကိုရေးရာဆိုရင်မှတန်းဆိုးရွားသွားလိမ့်မယ်ဒါပေမဲ့မင်းခွဲခြင်းခွဲပါငါသဘောတူပါတယ် Page ကသူနာပြုတ်ဆ iam ဘတ်သူလှည့်လျက်ကျမနှလုံးဆစ်ဆီးချက်လို့ခြင်းနဲ့ထို့နောက်လူနာကိုတစ်ချက်ကြည့်လိုက်ပြီးသူပြန်ထွက်သွား၏နောက်တစ်နာရီခန့်တွင်နှလုံးစစ်ဆေးချက်ယူပြီးပြန်လာတော့အခါမစ္စတာဂရိုနင်းကမော့ကြည့်ပြီးလာပြန်ပြီလားဒီမိန်းမနောက်နေ့မနက်6နာရီတွင်ဂျွန်ဂရိုနင်းကို Page ခွဲစိတ်သည်ခွဲစိတ်မှုစတင်ကတည်းကမျှော်လင့်ချက်မရှိတာကို Page သိထားပြီးဖြစ်၏အဓိကပြဿနာမှာနှလုံးမဟုတ်ဂရိုနင်း၏ကိုအင်္ဂါအစိတ်ပိုင်းများတွင်အဖုအပိန်လက္ခဏာများဖြစ်နေသည်"အိုဖျားကြီးကျွန်တော်တို့ဘာတွေလုပ်နေကြရလဲ"အလောက်တင်ဆရာဝန်တယောက်ကပြောလိုက်ခြင်းဖြစ်သည်ဒီယောဂကြီးနဲ့သူ့ချက်ချအသက်ရှင်နေပါစေနဲ့လို့ပဲဆုတောင်းရတော့မှာပဲ။ဟုတ် Page ကပြန်ပြောလိုက်။ခွဲစိတ်ခန်းမှာ Page ပြန်ထွက်လာတော့အခါဇင်းကြံလန်းတွင်အမျိုးသမီးတစ်ယောက်နှင့်ယောက်ျားနှစ်ယောက်သူ့ကိုစောင့်နေကြတာတွေ့ရသည်။အမျိုးသမီးက40ဝန်းကျင်လောက်ရှိပြီ။သပင်ပြောင်ပြောင်လက်လက်အနီရောင်မိတ်ကတ်တွေလွန်လွန်ကဲကဲချဲ့တာထားပြီးအပေါ်စားရင်မွေးနှန်းကတထောင်ထောင်ထွက်နေသည်။အဝတ်အစားကိုလည်းသူ့ဤရှိုက်ဖို့ခြင်းငယ်အတွေ့အကြုံပေါအောင်ပါပါလျက်လျက်ဝင်းစင်ထား၏ယောက်ျားနှစ်ယောက်ကတော့40ကျော်အရွယ်တွင်ဖြစ်သည်ဇပင်တွေကိုစိတ်ညီဆူထား၏သူတို့ကိုကြည့်ပြီး Page ကဆက်ကပ်အဖွဲ့သားများလားဟုထင်မိသည်ဒေါက်တာဒီလာလားအမျိုးသမီးကမိသည်ဟုတ်ပါတယ်ကျမမစ်ဂရိုနေမှာသူတို့ကကျမအကိုတွေပါကျမယောက်ျားအချင်းကြီးဘယ်လိုရှိပါသလဲ Page ကခဏနေပြီးမှစင်စင်ဆဆနေဖြစ်သည်ခွဲစိတ်မှုကမျှော်လင့်ထားတဲ့အဆင်ပြေပါတယ်။အိုးဖျားသခင်ကျေးဇူးပါပဲ။သူကမူယာမာယာအပြစ်ဖြင့်ပြောပြီးမျက်လုံးတွေကိုဇာပါးလက်ကင်ပွားနဲ့ပုတ်နေသည်။သ
သူကတစ်ခုခုဖြစ်သွားရင်ကျမသေးလိမ့်မယ်။ page ကအညံစားပြစမ်းမှာမင်းသမီးတစ်လက်ကိုကြည့်နေရတယ်လို့ခံစားရသည်။ကျမဝင်ကြည့်လို့ရမလား။အခုမရသေးပါဘူး။သူ့ကိုနန္ဒထခန်းပြောင်းထားတယ်။မနေ့ပြန်ကြားမှာပြန်လာကြပါ။ကျမလာခဲ့ပါမယ်။သူ့အကူများဘက်သို့လှည့်ပြီးလာပြန်ကြဆို။ page ကရက်ကြည့်နေ၏။အော်တနာစရာကောင်းတဲ့အဖိုးကြီးပါလား။နောက်နေ့မနေ့တွင်အစီအခံစာကို page ဖတ်ရသည်။ကင်ဆာယောဂါကခရိုနီဒီဂိုလုံးသို့ပြန်သွားပြီ။ဓာတ်ကင်ရဲ့အချိန်မရှိတော့အသက်ဘူယောဂါပါရကူးကပေ့ချ်ကိုပြောသည်ဘာမှလုပ်လို့မရတော့ဘူးသူ့ကိုတတောင်တတားဖြစ်အောင်သာပြုစုထားတော့သူ့နာကျင်ကိုက်ခဲတာတွေအများကြီးခံစားရလိမ့်မယ်သူဘလောက်ကြာကြာနေရအောင်မလဲဆရာအလွန်ဆုံးတစ်ပတ်ဒါမှမဟုတ်နှစ်ပတ်ပဲအရေးကြီးလူနာကင်းတွင်ခရိုနီကိုပေ့ချ်လာတွေ့သည်သူအိပ်ပျော်နေ၏သူသည်ဆောဆောပိုင်းကလိုရံလိုနှုတ်ချမ်းသောလူတယောက်မဟုတ်တော့ပြင်းထန်သောဝိညာဉ်တန်ကိုအကျိတ်အနေတိုက်ခိုက်နေရသူလူနာတယောက်ဖြစ်နေပြီသူ့ကိုအသက်ရှူဆက်တထားပေးသည်သည်အသက်ငယ်စေးလည်းထိုးပေးထားသည်ပေ့ချ်ကသူ့ဘေးတွင်ဝင်ထိုင်ပြီးစောင့်ကြည့်နေသည်သူ့ခမည်းတော်တော်ကန်ဆိုးရှာသည်ခင်မီဆေးဝါးတွေရဲ့အဆွမ်းနဲ့တောင်သူ့အသက်ကိုကယ်တင်လို့မရနိုင်တော့ဘူးပေ့ချ်ကသူ့လက်ကိုညင်သာစွာတို့ထေလိုက်သည်ထို့နောက်ပြန်ထွက်လာခဲ့၏ညနေပိုင်းတွင်နောက်ထပ်ဝင်ကြည့်ပြန်သည်အသက်ရှူဆက်ဖြုတ်ထားပြီးသူ့မျက်လုံးဖွင့်ကြည့်သည်ပေ့ချ်ကိုမြင်တော့အိတ်ချင်မှုတို့နဲ့ပြောသည်ခွဲစိတ်ပြီးသွားပြီလားပေ့ချ်ကပြုံးလျက်ဟုတ်ကဲ့ဦးတက်တော့တသာရှိရလားလို့ကျမလာကြည့်ရပါတက်တော့တသာရှိရလားတဲ့မင်းကဘာလို့ဒီလောက်ဂရုစိုက်နေရတာလဲကျေးဇူးပြုပြီးရံမလုပ်ပါနဲ့တော့ကျမလေးလေးစားစားတောင်းပန်ပါတယ်သူငြိမ်သွားသည်ပေ့ချ်ကိုစိတ်စိတ်ဆက်ဆက်ကြည့်နေသည်ခဏကြာမှတခြားဆရာဝန်တွေကပြောတယ်မင်းကငါ့ကိုအကောင်းဆုံးခွဲစိတ်ပြီးတာတဲ့ပေ့ချ်ကဘာမှပြန်မပြောငါယောဂါကကင်ဆာလားဟုတ်ကဲ့တော်တော်ဆိုးသလားဒီမိကုံးကပြဿနာမိကုံးဖြစ်သည်ဆရာဝန်တွေအားလုံးအနည်းနဲ့အမြန်ရင်ဆိုင်ရသည်မိကုံးပေ့ချ်ကပြောလိုက်သည်တော်တော်လေးဆိုးပါတယ်အကြာကြီးငြိမ်စိတ်သွားသည်နောက်တော့မှဓာတ်ကင်ပြီးစေကျွေးကူတာလို့မရဘူးလားပူဆိုးကုန်လိမ့်မယ်ကုလို့မရနိုင်ဘူးဟုတ်ပြီဒါဆိုလဲပြီးရော့ပေါ့ကျုပ်ကကောင်းကောင်းမွန်မွန်နေခဲ့ရတယ်လူပါကျမယုံပါတယ်ကျုပ်ကမိန်းမတွေအများကြီးလဲယူခဲ့ဘူးလေကျမယုံပါတယ်ဒေါက်တာမှာအိမ်တော်ရှိသလားမရှိသေးပါဘူးရှိတယ်နဲလူတိုင်းအိမ်တော်ပြုကြတာပဲကျုပ်လည်းအိမ်တော်ပြုခဲ့တယ်တစ်ချိန်နှစ်ချိန်ပထမအိမ်နောင်က35နှစ်ကြာတယ်။သူကတိတ်တော်တဲ့မိန်းမနှလုံးရောဂါနဲ့ဆုံးသွားရှာတယ်။ကျမစိတ်မကောင်းပါဘူး။သူမကတတ်မှတ်ချလိုက်ပြီးအဲ့ဒီနောက်ဆက်စလုံးမလေးတယောက်နဲ့လက်ထပ်တယ်။သူရောသူ့အကိုရောပတ်စံအယမ်းမတ်တယ်။ကျုပ်တနာယူခဲ့လို့ဒီလိုဖြစ်ရတာ။ကျမသဘောပေါက်ပါတယ်။ကျုပ်ကသူ့ကိုတမင်အပုတ်ချနေတာမဟုတ်ဘူး။ကျုပ်ဒီဆေးရုံကိုဘားဆောင်ရောက်လာရတယ်တည်းလား။ကျုပ်မိမကအတင်းတင်လို့ရောက်လာတာသူကပတ်စံကုံမှာကြောက်လို့ကျုပ်ကိုပုဂ္ဂလိကဆေးရုံကိုမပို့ဘူးဒီနည်းနဲ့ကျုပ်ပစံတွေကိုသူ့တို့မောင်နှမတွေအပိုင်စီစဉ်ကြတာဒါနဲ့ကျုပ်ဘလောက်ကြာနေရအောင်မလဲကျမအမှန်တိုင်းပြောရမလားပြောတစ်ပတ်ဒါမှမဟုတ်နှစ်ပတ်ဖះရည်ဒါဆိုဝေဒနာနဲ့အကြာကြီးခံနေရအောင်မှာပေါ့အထက်နိုင်ဆုံးတတအောင်ချက်မလုပ်ပေးပါမယ်။တကယ်တော့လူဘွားဟာအလကားပဲ။ဥကပဲပြောတယ်လေ။ဘွားမှကောင်းကောင်းနေခဲ့ရပြီလို့။ဟုတ်ပါတယ်။တော်တော်လေးရေစရာကောင်းတာပဲ။အခုအဲ့ဒီဘွားကိုနေကုန်းချုပ်ရတော့မယ်။ဒါနဲ့ကျုပ်တို့သေးသွားပြီနော်။ဘယ်ရောက်မယ်ထင်တယ်လဲ။ချက်မမပြောထက်ပါဘူး။သူကအာတင်းပြီးပြုံးလျက်ကျုပ်အဲ့ဒီကိုရောက်သွားတော့မှဒေါက်တာကိုပြောပြမယ်။ပို့ပြီးနေတာထိုင်တာရှိအောင်ကျမလုပ်ပေးလို့ရမလားတချို့ဆေးဝါးတွေရှိပါတယ်ကောင်းတယ်လုပ်ပေးပါညချရင်လာခဲ့ပါဦးစကားပြောကြရပါ့ဒီညပေ့ချ်တာဝင်လို့ဒီသူတော်တော်ပြင်းမနေပြီသို့တော်လည်းသူကပြောလိုက်သည်ကောင်းပြီကျမလာခဲ့ပါမယ်ပေ့ချ်တကယ်ပြန်လာသည်ခရိုနီနိုးနေသည်ဘယ်လိုနေသည်လဲဦးသိဆိုးတယ်တော်တော်အခမ်းရခက်တယ်ဟုတ်ကဲ့ဒါနဲ့ဟဲဆန်နဲ့တွေ့တယ်မဟုတ်လားเฮ้เซ่บ่รู้บ่เลยจ่มแม้มาเลยอแป่มาบ่ตูเนี่ยตุกูรีลาดว่าจ๋าเด้ด็อกเตอร์นี่ตุ่ยเลยหลูบอกเด้
ဟုတ်ပါတယ်သူ့မှာအကျန့်ရှိတယ်ကျုပ်တော့လှလားကြီးဒုက္ခတွေ့နေပြီသူတို့ကကျုပ်ကိုမြင်မြန်သိစေချင်နေတာဒီလိုလည်းမဟုတ်သေးပါဘူးဟုတ်တယ်သိဟုတ်တယ်ဟဲ့စဲကပတ်ဆက်မဲ့လို့ကျုပ်ကိုယူတာအမှန်တမ်းပြောရရင်ဒါရီယိုငါမမှုပါဘူးကျုပ်အနေနဲ့သူ့အချစ်ကိုတဝါကြီးခံစားခဲ့ရတယ်ဒါပေမဲ့သူ့နဲ့သူ့ကိုယ်တွေကလောဘတက်လာကြတယ်ရလီလိုလေးဩဒစီတွေအတော်ကြာကြာတိတ်ဆိတ်နေသည်ပြီးတော့မှကျုပ်ခရီးတွေအများကြီးသွားခဲ့ဘူးလေအဲ့ဒါကိုကျုပ်ပြောပြပေးပြီလားမပြောသေးပါဘူးကျုပ်ကဆွေတင်ဒိန်းမန်ဂျာမနီအားလုံးရောက်ဖူးတယ်ဒေါက်တာဥရောပနိုင်ငံတွေရောက်ဖူးသလားခရီးသွားအေဂျင်စီတို့ရောက်ခဲ့တဲ့နေ့ကို page 3ရသွားသည်ငါလည်းနေကိုတိတ်ရောက်ချင်တယ်ပါရီကိုလည်းသွားချင်တယ်ဗင်းနစ်မြို့ကလာရောက်အောင်မှလည်းဂွန်ဒိုလာလေးစီးချင်တယ်ဟေးမရောက်ဘူးပါဘူးရောက်ဖို့အောင်သွားတည်နေတနည်းကြတော့သွားပြချင်းသွားပြမှာပါဒီစီးအောင်မှလောက်တာလက်ခတိတ်ပြရမယ်မထင်ဘူးလောက်တော့လောက်ပါတယ်သူကခေါင်းတညင်ညင်ဖြင့်ဟုတ်ပြီဥရောပကိုသွားပြအောင်သွားဆန်းပါသွားပြရင်ချုပ်တွန်တစ်ခုလောက်လုပ်ပေးပါပါရီကိုသွားဂရီလွန်ဟိုတယ်မှာတည်းမက်ဆင်ဟိုတယ်မှာညသာစားအမဲသားနဲ့အတုံးကြီးကြီးတစ်ခုနဲ့ရှမ်ပိန်းအရတပလင်းမှာအမဲသားနဲ့စားပြီးရှမ်ပိန်းတောက်တော့ကျုပ်ကိုသတိရပါဘယ်နဲ့လဲအဲ့ဒါလုံမလားတနေ့တော့လုံမှာပါကောင်းနေသူက page ကိုအကဲခံနေသည်ကျုပ်မောသွားပြီမနှက်ပြန်လာခဲ့အောင်စကားထပ်ပြောကြအောင်မယ်ဟုတ်ကဲ့လာခဲ့ပါမယ်ဂျွန်ဂရိုနီအိပ်ပြောသွား၏အခန်း29ကင်မယ်လိုရီဒီဖူးဆိုင်ရဲ့နဲ့ကိုအလွန်ယုံကြည်သူဖြစ်သည်။ဟာရီဆန်တို့သားဖားနေတွေ့ပြီးနောက်ကောင်မလေးကသူ့ဘက်မှာရှိနေပြီဆိုတာသူ့အလေးအနက်ယုံကြည်နေပြီ။အလတ်ဟာရီဆန်လိုတတိတယောက်ကအင်မာကီတိုစီယုံကိုလာတဲ့ချိန်မှာစဉ်းစားကြရအများကြီးရှိသည်။ပြီးတော့ငါကသူ့အသက်ကိုကဲလိုက်တာလည်းပါတယ်။သူကလည်းပြန်ပြီးကျေးဇူးဆက်ချင်တယ်။သူ့အတွင်းနဲ့သူမယ်လိုရီဦးမြူးသွားပြန်၏။ဒီကြားထဲတွင်ဟာရီဆန်မိသားစုအကြောင်းကိုသူကမိတ်ဆွေတယောက်စီမှာစုံစမ်းခဲ့ဘူးလေ။သူ့ကိုချမ်းသာတယ်လို့ပြောရင်လည်းမလုံလောက်ဘူးဗျ။သူ့မိတ်ဆွေကပြောသည်။သူကတန်းကြွယ်တထေးကြီးမဟုတ်ဘူး။ဂရီဂရာကြွယ်တထေးကြီး။တမီးကလည်းအယမ်းလှအယမ်းချော။ဒါပေမဲ့သုံးလေးချိန်တော့အိမ်အောင်ကြပြီးပြီ။နောက်ဆုံးယောက်ျားကမျိုးသားတယောက်ဆိုပဲ။သူတို့ခင်ဗျားတွေ့ဘူးသလား။တွေ့တော့မတွေ့ဘူး။သူတို့ကတာမန်လူရန်းစားတွေနဲ့မျောဘူး။စနေနေ့မနေ့တွင်အလတ်ဟာရီဆန်ကမယ်လိုရီထန်းသို့ဖုန်းဆက်သည်ကင်းဒီနေ့ကစာပြီတစ်ပတ်အကြာမှာညစာစားပွဲပေးနိုင်အောင်ငါအချိန်ကြီးကောင်းလာပြီဥက္ကဋ္ဌလောက်စီရနာဘရက်ဘွားနဲ့ဖိနေတော့ကျွန်တော်ကလည်းလှိုင်းလဲဝမ်းတာလက်ခံရမှာပေါ့ဗျာကောင်းတယ်မောင်ကြီးကအထူးဧည့်သည်တော့ပဲမယ်လိုရီအလွန်ဝမ်းတာသွားသည်ကျေးဇူးတင်ပါတယ်ဦးဒါဆိုရင်စနေနေ့ည9နာရီမှာလော်ရီနဲ့ငါနဲ့မောင်ကိုမျှော်နေကြမယ်သူကမယ်လိုရီအားနော်ဘတ်တောင်ကုန်းရိပ်သားမှာအင်္ဂလိပ်စာကိုပေးလိုက်သည်ကျွန်တော်ဆက်ဆက်လာခဲ့ပါမယ်ထိုနေ့ညနေတွင်မယ်လိုရီသည်ကန့်နှင်ပြဆက်သွားချင်ရန်ချိန်ထားသည်သို့တော်လည်းကိစ္စမရှိရက်ချင်းပြလိုက်လို့ရသည်သူကလောင်းချင်းငွေဒေါ်လာ100ရပြီးကန့်နှင်အတူသုံးဖြုံကအပြော်ကြီးပြောခဲ့ပြီဖြစ်သည်ဟာရီဆန်တို့သားဖား၏ညသာစားပွဲသို့သွားမည်နေတွင်သူကကက်ထန်ဖုံးဆက်သည်တရင်ကမကောင်းမှုအခြေဘာများဖြစ်လို့လဲထားလဲဆရာဝန်တယောက်နေမကောင်းလို့ခွင့်ယူတာကိုကိုလူစားဝင်ခိုင်းနေကန့်နေချင်းထားတာဖြစ်ရမှာမို့ကိုတော်တော်စိတ်မကောင်းဖြစ်သွားတယ်ကကသူလည်းစိတ်မကောင်းဖြစ်သွားကြောင်းမယ်လိုရီမသိစေချင်းသူမယ်လိုရီကိုဘလောက်ဆွဲမဲ့ချက်နေကြောင်းမပြောချင်းထို့ကြောင့်ဟန်ဆောင်ပြီးပြောလိုက်ကိစ္စမရှိပါဘူးမောင်ဒါကဆရာဝန်ရဲ့တဘာဝပဲကိုနောက်မှကက်ကိုအစားရော်ပေးပါမယ်ရပါတယ်ကျမမောင်ခွင့်လွှတ်ပြီးတာပါသိချစ်တာပဲအချင်းဒါနဲ့ကျမတို့ဘယ်လိုလောက်လက်ထပ်ကြမလဲမ။အော်ဒါလားဒါအရပါတယ်ကိုကြည့်ပြီးစီစဉ်ပါမယ်။ဂျွန်လောက်လောက်ဆိုရင်မကောင်းဘူးလားမောင်။ကောင်းတော့ကောင်းပါတယ်။ဒါပေမဲ့မင်းနေတော့မဟုတ်ဘူး။ဟုတ်ပြီလေဒီကိစ္စကိုတို့နောက်တော့ဆွေးနွေးကြတာပေါ့။ကဲကိုကိုခွင့်ပြုပါအောင်။ဟာရီဆန်တို့အိမ်ဒီရုပ်ရှင်ထဲကဆိုင်ကြီးနဲ့တူနေသည်။တည်တည်တတ်တတ်ရှင်းလင်းပြပြထားသည့်ခြံဝန်းကျယ်ကြီးတွေတွင်ရှိသည်။ဖိတ်ကြားထားသည့်ဧည့်သည်တွေက2ဒါဆင်လောက်ရောက်နေကြသည်။ဧကန်ကျဲကြီးတဲတွင်တေးဝိုင်းလေးတစ်ခုကတေးဂီတာဖြင့်ဧည့်ခံဖျော်ပြနေသည်။မယ်လိုရီဝင်လာတော့
လော်ရင်ကအပြေးကလေးစီချိုသည်သူသည်ပိုးသားနှုတ်ဝတ်ဆောင်ကိုဝှထားသည်သူကမယ်လော်ရီလက်ကိုဆုပ်ကိုင်းလျက်အထူးဧည့်သည်တော်ကိုကျူဆိုပါတယ်လာရောက်တဲ့အတွက်သိပ်ပြီးဝမ်းသာပါတယ်ကိုလည်းအတူတူပါပဲဥအချင်းနေဘလို့လဲသိပ်ကိုကောင်းပါတယ်ကျေးဇူးတင်ပါတယ်ဒီနေ့တော့ဒီအိမ်မှာရှင်ကသူရဲ့ကောင်းပါပဲမယ်လော်ရီကပြုံးလျက်ကိုကကို့လို့ကို့လို့တာပါအဲ့ဒါဖျားသခင်နေ့တိုင်းပြောတဲ့စကားပဲပေါ့လော်ရင်းကမယ်လော်ရီလက်ကိုဆွဲကအခြားဧည့်သည်တော်များနဲ့မိတ်ဆက်ပေးသည်ဧည့်သည်အလုံးအထူးဧည့်သည်တော်တွေကြီးဖြစ်နေသည်ကယ်လီဖိုးနီးယားပြည်နယ်အုပ်ချုပ်ရေးမှူးပြင်သစ်တပ်အမတ်ကြီးတရားလူတော်ချုပ်တရားသူကြီးနဲ့နိုင်ငံရေးသမားအမှုပညာရှင်စီးပွားရေးလုပ်ငန်းရှင်ကြီးများစသည်တို့ဖြစ်၏မယ်လော်ရီကသူ့ကိုယ်သူတွတ်တော်အထင်ကြီးသွားသည်တစ်ချိန်တည်းတွင်ရှင်လဲခုံမိသည်ဒါဟာငါနေရာမှန်ပဲဒီလူတွေကလည်းငါအတိုင်းဝန်းဖြစ်ရမယ်လူမှန်တွေပဲညစာကိုဖော်ဖော်ရရာတခန်းတနာပြင်ဆင်ထားသည်အစားအသောက်တွေကလည်းတံမိုးကြည့်ပြီးအမဲဆုံးသလောက်အရသာလည်းရှိလာသည်အဲ့တော်ရီပြန်ဖို့လုပ်ကြတော့ဟာရီစင်းကမယ်လိုရီယာပြောသည်မတော်နိုင်ဦးခင်ငါမောင်ကြီးကိုစကားပြောစရာရှိရဲ့ကောက်ပါပြီဦးထို့နောက်ဟာရီစင်းလော်ရင်းနဲ့မယ်လိုရီတို့စာကြည့်ခန်းတွင်ထိုင်ကြသည်ဟာရီစင်းကသူ့သမီးဘေးတွင်ထိုင်သည်မောင်ကြီးရဲ့အနာဂတ်တလန်သိကောင်းတယ်လို့ဆေးဦးမဦးပြောခဲ့တာမောင်ရင်မှတ်မိမှာပေါ့အဲ့ဒါငါတကယ်ပြောတာဟုတ်ကဲ့ကျွန်တော်ပေါ့အဲ့လိုယုံကြည်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဦးမောင်ရင်အနေနဲ့ကိုပိုင်ဆေးကန်းဖွင့်တင်တယ်ကျွန်တော်အနေနဲ့တိတ်မလွယ်ပါဘူးဦးအချိန်ကြာကြီးအချိန်ယူဖို့လိုပါတယ်ကျွန်တော်ကဟုတ်ပါတယ်မောင်ရင်ကတာမန်လူမဟုတ်ဘူးဘာကိုဆိုလိုတာပါလဲလော်ရင်းကချားဝင်ပြီးရှင်အလုတ်တင်ကားလာပြီးအဖေကရှင်ကိုကိုပိုင်စီကံဖွင့်စီခြင်းနဲ့မယ်လော်ရီစကားမပြောနိုင်အောင်ဖြစ်နေသူဒီကိုကိုကိုအဲ့မွေအိမ်မက်ကဘာတွေရောက်နေတယ်လို့ခန်းစားရ ਈ ကျွန်တော်ဘလို့ပြောရမလဲမသိတော့ပါဘူးဥမာချမ်းသာတဲ့မိတ်ဆွေတွေတပုံကြီးရှိတယ်သူတို့ကိုမောင်ရဲ့အကြောင်းဥပြောထားပြီးပြီအဲ့ဒီတော့မောင်ရင်ဆိုင်မုတ်တက်လိုက်တာနေတပိုင်းနဲ့ပတ်စံတွေလှိမ့်ဝင်လာမှသိကြတယ်အဖေရှင်တွေလည်းဒီတိုင်းပဲနော်ဒီတော့မောင်ရင်စိတ်ဝင်စားလားစုံစားရင်ဥကပတ်စံဆိုင်ပြီးမယ်မယ်လော်ရီအသက်ပင်မရှူနိုင်အောင်ဖြစ်နေသည်သိပ်ပြီးဝမ်းသာပါတယ်ချင်းစုလည်းအထူးတင်ပါတယ်ဦးဒါပေမဲ့ပတ်စံကိုကျွန်တော်ဘယ်တော့ပြန်ပေးမောင်ရင်ဥပြောတာသဘောမပေါက်သေးဘူးမောင်ရင်ကပြန်ပေးစရာမလိုဥကပြန်ပေးတာမောင်ရင်စီမှာဥကအကျွေးတင်နေတယ်မဟုတ်လားလော်ရင်းကမယ်လော်ရီအားမျက်လုံးအဝိုင်းသားနဲ့ကြည့်နေသည်ပြောလိုက်လေလုပ်ပါမယ်လို့ပြောလိုက်လေမလုပ်ဘူးဆိုရင်ကိုမရကြတော့မှာပေါ့အဲ့ဒီလိုမှာပေါ့လော်ရင်းကဝမ်းသာအားရပြောသည်ရှင်ဒီလောက်မမိုက်ဘူးဆိုတာကျမသိပါတယ်မယ်လော်ရီဒီအိမ်တို့ပြန်လာရင်အလွန်ဦးမြူးနေဤသိတ်ကောင်းတဲ့အစီအစဉ်ပဲသူ့အတွေ့မှသည်အလွန်ကောင်းသောအစီအစဉ်ဖြစ်ဤလော်ရင်းကသူ့စီဖုံးဆက်သည်အလုတ်ကိုအပျော်ပါးနဲ့ရောတာရှင်ဘလို့မှသဘောမထားဘူးလို့ကျမထင်တယ်မယ်လော်ရီကပြုံးလျက်ဘလို့မှသဘောမထားပါဘူးပါစေကူရှိလို့လဲလာမယ့်စနေနေ့ညမှာကျမကိုကပွဲလိုက်ဖို့ပါလားဟုတ်ပြီလေလိုက်ဖို့ပါမယ်ထို့နေ့တွင်သူတာဝန်ချသည်သို့တော်လည်းကိစ္စမရှိနေမကောင်းဟုအကြောင်းပြ၍ခွင့်ယူလင်းဖြစ်၏မယ်လော်ရီသည်ကြိုတင်စီမံကိန်းယူဆခြင်းကိုယုံကြည်သူဖြစ်သည်ပေါ်ပေါက်လာသည့်ဖြစ်ရပ်များမှာသူ၏စိတ်ရိုင်းမျှော်မှန်းချက်ထက်ကြော်လွန်နေပြီဖြစ်၏သူသည်ရန်အနှဲငယ်အတွင်းမှာပင်လော်ရင်တို့၏အထက်တန်းလွှာအတိုင်းဝိုင်း၌အလိုက်တင်ဝင်ဆက်နေလေပြီညာရင်းလိုလိုလော်ရင်းနဲ့ကာပွဲသွားသည်အကြောင်းမျိုးမျိုးပြ၍အလုံမှခွင့်ယူသည်ကြားတော့အလုံထဲတွင်သူတာဝန်ပြကတ်မှုနှင့်ပတ်သက်၍တိုင်လာဒေါ်လာတွေတောင်ပေါ်ပေါက်လာ၏သို့သောသူကလုံးဝဂယုမဆိုင်ငါးဒီနေရာကမကြခင်ထွက်သွားရတော့မှာပဲသူသည်ညီငွေစရာကောင်းသည့်ခရိုင်ဆေးရုံကြီးကထွက်၍ကိုပိုင်လုပ်ငန်းထူထောင်ရတော့မည်ဟုတွေးပြီးအလုံပြောနေသည်သို့တော်လည်းသူအပျော်ဆုံးကတော့ဖူးဆိုင်ရဲ့နတ်ကသူအားအပေါ်စုချင်းအဖြစ်ချင်းမြင့်လိုက်သည်လော်ရင်းနှင့်နီးစပ်ရခြင်းပင်ဖြစ်၏တစ်ချိန်တည်းတွင်ကတ်တယောက်ကတော့တော်တော်စိတ်မချမ်းမသာဖြစ်နေသည်မယ်လော်ရီသည်အကြောင်းမျိုးမျိုးပြပြီးသူ့ကိုရှောင်နေ၏သူနှင့်ဆုံးကအတင်းပြီးတော့လေဒါလေကိုမင်းကိုတိတ်ပြီးချစ်ပါတယ်မင်းကိုကိုတကယ်လက်ထပ်မှာပါဒါပေမဲ့လောလောဆယ်တော့စသဖြင့်စင်ဂျူရီအမျိုးမျိုးပေးတတ်၏လာမည့်ရက်အားတွင်ဘစ်စားဒေတာကမိသားစုအပန်းဖြေရေးသာသို့သွားရင်လော်ရင်းကအဆုပြုတော့မယ်လော်ရီမှာအတိုင်းထက်အလွန်ဒဂုံနှစ်ကောက်ကားဖြစ်နေသည်
အရာရာတိုင်းမြင့်တက်လာပြီ။ကဘာကြီးကိုငါပိုင်ရတော့မယ်။အပန်းဖြေရိတ်သားမှာထင်းယူပင်များပြည့်နေနေသည့်တောင်ကုန်းပေါ်တွင်တည်ရှိပြီးပစိဖိတ်သမုတ်တရားကိုစိတ်မုံမြင်နေရ၏။တေသာအုပ်ကျွန်းနှင့်ကြားတော့မှဖြင့်တိဆောက်ထားသည့်အဆောက်အုံကြီးဖြစ်သည်။ပင်မအိတ်ခန်းကြီးအပြင်ဧည့်သည်အိတ်ခန်းရှိခန်း။ကြောက်တော့မီးလို့မပါသည့်ဧကန်ကျဲ။အိမ်တွင်ရေကူးကန်နှင့်ရေပူရေချိုးစလားကြီးတို့ပါဝင်သည်။အရာတိုင်းသည်ငွေနှံသင့်နေ၏။သူတို့နှစ်ယောက်ရိတ်သားတဲ့ရှောင်းဝင်လာစဉ်လော်ရင်းကပြောသည်အိမ်မော်ရီအားလုံးချစ်မရက်အားပေးထားလိုက်မယ်မယ်ရီကပြောလျက်သိတ်ကောင်းနေစေကူပဲသူကလော်ရင်းကိုတိုင်းဖက်ပြီးကိုမင်းကိုအယူမှုချစ်မိနေပြီတက်တည်ပြပါဟော်ရီမာဟော်ရီမာသိတ်ချစ်တာပဲချစ်ဒါဆိုတခြားဘယ်သူမှမချစ်ရဘူးဒါပဲနော်ချစ်ပါဘူးကွယ်ဒီဘာကြီးမှမင်းကလွဲပြီးကိုဘယ်သူကမှမချစ်ပါဘူးယခုအချိန်ဒီသူ့အဖို့အနာဂတ်ဘဝကြီးပွားတိုးတက်ရေးအတွက်အပြီးပိုင်ဆုံးဖြတ်ရတော့မည်အချိန်ဖြစ်သည်။ကိုပိုင်စေကန်းဖြင့်အောင်မြင်သည့်ဆရာဝန်ဖြစ်ရေးကဒကနာဖြစ်ပြီးဂရီဂရာကျွင်တတိကြီးအလတ်ဟာရင်စင်၏သက်မှတ်ဖြစ်ရေးကဒကနာဖြစ်၏။လော်ရင်အချစ်ကိုကိုဘယ်တော့မှမခွင့်နိုင်တော့ဘူး။ကိုလက်ထပ်ပြစေ။နော်အချစ်။သူသည်လော်ရင်၏အဖြစ်ကိုအသက်မရှူဘဲစောင့်မျှော်နေသည်။"အိုကိုရဲ့ဒီကိုယ်လုံးပုံအပ်ပြီးတော့မှဒီကိစ္စပြောနေစရာလိုသေးသလားကွယ်ကဲ့သည်တိုက်ခန်းထဲတွင်ထိုင်ကဂရောင်ခြောက်ခြားဖြစ်နေ၏မယ်လိုရီနှင့်တွေ့ရင်စိတ်ကအလွန်ပြင်းပြနေသည်စိတ်ယုံသို့ဖုန်းလန်းဆက်သည်ဝမ်းနေပါရဲ့ဒေါက်တာဟန်တာဒေါက်တာမယ်လိုရီနဲ့ဆက်သွယ်လို့မရပါဘူးသူပြေသွားမယ်ဆိုတာဘာမှမှမထားခဲ့ဘူးလားဘာမှမတမ်းမရှိပါဘူးသူတယ်လီဖုန်းပြန်ချပြီး page ကိုကြည့်လိုက်သည်သူတခုခုဖြစ်နေပြီချင်တယ်ကိုသိရဲ့ချိနေသူဖုန်းဆက်နိုင်တယ်ကဲ့ပေးကပြောသည်သူမင်းကိုဖုန်းဆက်တာအကြောင်းမျိုးမျိုးရှင်နိုင်တယ်သူရုပ်ရည်ထွက်သွားရတာလည်းဖြစ်နိုင်တယ်ဒါမှမဟုတ်မင်းပြောရမယ်နဲ့အကြောင်းတစ်ခုရှိမှာပဲကက်ကတယ်လီဖုန်းကိုလှမ်းကြည့်လိုက်သည်အတန်းများမြည်လာလိမ့်မလားလို့မယ်လိုရီသည်ဆန်ဖရန်စစ္စကိုသို့ပြန်ရောက်ခြင်းကက်အားစိတ်ယုံသို့ဖုန်းလန်းဆက်သည်ဒေါက်တာဟန်တာဒီနေ့ဂျူဒီအားရပါရှင်ကျေးဇူးပါပဲသူဟာတိုက်ခန်းသို့လန်းခေါ်သည်ကက်ရှိနေ၏ဟိုင်ဒါလေကင်းရှင်းပြသွားနေရလေကျမစိုးရိမ်နေတာကျမဖုန်းလက်ဆက်တာဆုံးလို့ပဲမိသားစုအရေးပေါ်ကိစ္စနဲ့ကိုချက်ချင်းထွက်သွားရတယ်ကသူ့အတန်းကအေးစေးနေသည်ကိုကိုခွင့်လို့ပါမင်းစီဖုန်းဆက်ဖို့အချိန်လုံးဝမရခဲ့လို့ပါအခုကိုလာလို့ရမလားအိုးမင်းနေရသေးလားကင်းကျမကရှင်ဘာမှမဖြစ်တာပဲဝမ်းသာလို့မဆုံးဘူးနိုင်ဝယ်အတွင်းရောက်လာမယ်သူ့ဖုန်းကိုပြန်ချလိုက်အင်းအချိန်တော့ရောက်ပြီရှာနိုင်မြအကုန်ယူရတော့မယ်ပျော်စရာကြီးပဲဒါပေမဲ့ဒါအသေးဖွဲပဲရှိသေးတာမယ်လိုရီအခန်းထဲဝင်လာတော့ကကအပြေးကလေးဖတ်ထားလိုက်သည်ကျမအောင့်မိလိုက်တော့ကိုရဲ့သူ့အတွက်မနေနဲ့မထိုင်တတ်အောင်ဖူပန်ခဲ့ရတာကိုပြောလို့တော့မဖြစ်ယောက်ျားတွေကအဲ့ဒါမျိုးမကြိုက်တကြကကနောက်ပြန်ဆုံးပြီးဒါလည်းရှင့်ကိုကြည့်ရတာခြေကုန်လက်ပန်းကျနေတယ်လို့ပါပဲလားမယ်လိုရီကဟင်းငနဲ့တက်မှချလိုက်ပြီးဟုတ်တယ်ချေကို24နာရီလုံးလုံးမအိပ်ခဲ့ရဘူး။ဒါကတဝက်တော်မှန်ပါတယ်။ကက်ကသူ့ယူဝင်နဲ့ဥကောင်းထုတ်လျက်။"အိုးကျမစိတ်မကောင်းပါဘူးကွယ်။ဓာတ်ထန်တောက်စရာတခုကိုလုပ်လိုက်ရမလား။နေပါစီရပါတယ်။အိပ်လိုက်ရင်အရှိတော်မှာပါ။ကဲထိုင်ပါအောင်။စကားလေးပါလိပြောရအောင်။နှစ်ယောက်သားဆိုဖာခုံရှိပေါ်တွင်ဘေးကျင်ကထိုင်ကြသည်။ဘာများအရေးကြီးလို့လဲကင်။မယ်လိုရီကအသက်ကိုပြင်းပြင်းမှုတ်ထုတ်လိုက်ပြီးနောက်"ကဲကိုရိုကိစ္စကိုနောက်ပိုင်းမှာကိုတော်တော်စဉ်းစားခဲ့တယ်။ကက်ကပြုံးလျက်ကျမလည်းစဉ်းစားခဲ့ပါတယ်။ရှင့်ကိုသတင်းအောင်ပေးစရာရှိရဲ့။နေပါဦး။ကိုဆုံးအောင်ပြောပြစီဦး။ကိုတွေးမိတယ်ကက်။ကိုရုတ်လို့ရတွေတိတ်ပြီးအလော30ဖြစ်နေတယ်။ကိုမင်းကိုလက်ထပ်ခွင့်တောင်းတာတိတ်မြန်လို့နေတယ်။ကက်မျက်နှာဖြူလျော်သွားသည်။ဟင်?ဘာပြောနေ?အော်ဒီလိုပါ။ကိုရုတ်အစီအစဉ်တွေအားလုံးအချင်းရွှေ့လိုက်ဖို့ကောင်းနေဆိုတာပါတခန်းလုံးသူ့ကိုပိတ်ညက်လိုက်သလိုကန့်ခန်းစားလိုက်ရည်သူ့အသက်ပင်မရှူနိုင်အောင်ဖြစ်နေသည်တော်တော်ကြာတော့မှမနှင်းအာယူပြီအချင်းရွှေ့လို့မဖြစ်တော့ဘူးခင်ရှင့်ရင်သွေးလေးချစ်မပိုက်ထဲမှာရောက်နေပြီအခန်း30တကောင်လောက်တွင်ပေ့ချ်တိုက်ခန်းသို့ပြန်ရောက်လာသည်ခြေကုံလက်ပန်းကျနေ၏တနည်းကုံလူမောစိန်မောဖြစ်ခဲ့ရည်နေလေစာစချိန်မီမရခွဲစိတ်နေရင်းကညနေစာကို
Sandwich mode coupien, dandy layadi. A yard in a lady ne. Tessin lobby, a biodoradi. Telephone danza, piano ladi. Telephone will lang I be. So where in I go, sound you lady. Nana don't I? Hello. Tara di la la. And now she'll bring me a colloba. Tara lunaga, Tara will chatin to be a zillo, a dimbusani mare. Bitch, lay down shawnidy. Jody has a gum of your night. A danjaroma. Chima nigh a bar. The chadia. Luna had the chadu lam camu. Dowda go away to genere. Do habdule. John Gronema. Do a yaw moment time like be. Papianilule. A rich a mamma debu. Dowda galue, but do name as a gum of your chimure. Gamili, Chima coochachin lagame. Now many don't again, Jarry. Say young though, bish yaw lie. Luna candle, down lagedi. Do a yare, play nitty. No nitty, Nakani lamam yare, bite with Dalani. Daralara jesu de mare. Do then a long apioni. Green sonry, bish went high lady. Do gapioli air. Oh, Lose, Ipiona Josava. Dissay on Jima, the Chalurim lobinina. Chamaka your lobinai mamma. Dodaga, chugos a gapio season, eh? Dissay Jimala. Taji Boggi Sala. Ho de, Jomini Genobu. Besh Kango Kayelia. Tama Pianai Moo. O Impianum Yadibu. A Mala, say on no busumum Yanai Moo. Jo Impianum Buram Hopu. Jo Tadaja Milo Bura. Upa Burale. Jo Bura, Tadanale Bare. Jo go see him gain I know. Will not hang all let Jomakan I know. Jo Tadaja me. Besh got to Lago Gailia. Oh, and how to mamma than I will. Oh, to matter who be. Pamma be near all, Joe day morning be. Joe baby out, Toddwa Jimmy. Do you live with an agin? We not can saniara. Be malabi, not him can I know. Oh, Joe bane any out, Molly. Don't leave la. Joe your name, hola. Joe with an adan sabi macan I know. Joe ga, divide you with Delane. Tang chang mi ni de, tari san da gao long pi ni bi. Jo ka na gu de ma, a duin ji ji ni bi. Da xin ni ram ho da wu. De mi ngi ni bi. Jo gu gu ni ba dao da. Xiu di en na zin mu chao, tu du gu lo, lo ka da yi. Sa ga bian biu ro, cha ya yong li. Jie su piu bi, jo gu gu ni ba dao da. Jo dao ma ma re. Tu ba lo ya mi su ra wu, bais di di. Mr. Crony, me die can't go. Say your oji, Tata Walitan, a seeing Kayami. Do what to say? Say your jija ye a pueo, dim yami. The Ruga, siawim ya a pue pue, a chain nigo. Swing you don't be ma, some pitcher be me. Arago ma, the saya, anna by impuera, a debut me. Tauda, ta, chobowa, chotaba, chotai the lo lobiasi. Bishka, we do not a lulin casania di lunago, genas our genity. Dorago, chok down many ware. Bishka, tu lago ganga, a jaji ning danidi. A danja roma. Gang me oo. Chimalo be bame. Groaning are you bilmi? Dorago, aguya mesura, chok di day. Bishka, go wong only air. Groaning in a pugo, ninin tada nanny. Nyalongo may, a door. Good night, dada. Good night, oo. Groaning the dama chabi, nyalongo may lady. Tumyanari, a pion ye ye danlia. Basti, Tuluam ye logo, tine sins anidi. Dada ranani, but a maso a jay, round lady niga, tu alone jolani gerao, three yami. Luna mute miga, three miara chopa shibi de. Tu ye diga in asuri, biasi navy. Tu go to blue mamma gain I know. Tu go datare, pitu alo, dinyani pulido. Ludadia wa, tu kansania di woodenama, lumia on lubijeha, madala. She out way, she shiny do bama, to the pee pee taga, a can down she, say be do see do shall laddy. A jibo don't yan sound hardy, insulin double, be do rearing shitty. To the siblingo you be, bellingo shagini, to now, bellingo pinny, sit over by dream pity, be raw, lunai be do shall laddy. Joga, divide you dalane, town town mini, trace at a column of shinny be. Tashinny am hold over, they mean any be. Chogo gunyu adauda. Besti,
ကိုယ်ကိုကိုင်းကကရိုနီအီလမောင်းသွေးချောတဲ့သို့အင်ဆူလင်ကိုညင်သာဖြင်းဖြင်းစွာထိုးသွင်းပေးလိုက်၏။အိပ်ပါတော်ဦးရဲ့ပစ်ကတိုးတိုးပြောသည်။သူ့ငိုရှိုက်တာကိုသူသတိမထားမီ။ထို့နောက်ပစ်အိမ်သို့ကားမောင်းပြန်လာသည်။တညာလုံးတမီးလေးမှအိမ်မပြော။သူလှုပ်ခဲတာကိုတွေးရင်မျက်လုံးတွင်ကြောင်နေ၏။၆နာရီတွင်စေယုံမှအလုတ်တင်ဆရာဝန်တယောက်ထံမှဖုန်းလာသည်။သတင်းဆိုပေးရမှာတော့စိတ်မကောင်းပါဘူးထောက်တာဒီလား။ဒေါက်တာလူနာဂျွန်ဂရိုနေမနက်အစောကြီးကနှလုံးရောဂါနဲ့ဆုံးသွားရှာပြီ။ထိုနေ့မနက်တာဝန်ကျဆရာဝန်မှဒေါက်တာအာသာကိန်းဖြစ်နေ၏ဒီနေရာမှာပဲကျွန်မဖတ်ပြပေးနေတဲ့ဆရာကြီးမောင်ပေါ်ထွန်းဘာသာပြန်ယူထားတယ်ဆရာဝန်မ3ရောင်ဆိုတဲ့ဝတ္ထုလေးရဲ့အပိုင်း10ဟာပြီးဆုံးသွားပါပြီကျန်ရှိနေတဲ့အပိုင်းတွေကိုနောက်နေ့တွေမှာထပ်မံတင်ဆက်ပေးသွားပါမယ်ရှင်စောင့်မျှော်ကန်စားအားပေးကြပါအောင်နော်ကျေးဇူးတင်ပါတယ်ရှင်